ပြောခံရတယ်ပေါ့နော်အဖေလည်းမင်းမွေးရလဲချိုးကောင်လည်းအဖေနဲ့မင်းနဲ့စကားပြောအဖေနဲ့မင်းချင်းတော်တော်များများဝေးပါပရိသတ်တွေများလာပရိသတ်တွေလည်းချစ်လာတယ်ဆိုတော့ကျွန်တော်အရင်ပြောပါအချင်းမိမိပါဖေးရဲ့ပရိသတ်ကအရင်အဖေကိုနော်ချစ်တဲ့အတွက်ကျွန်တော်တခါသတိမကြိုးစားရင်ဖေးအမင်းဖေးလာလို့မင်းမကြိုးစားဘူးဆိုပြီးအဲ့လိုမျိုးပြောခံရတယ်ပေါ့နော်အဖေကကျတော့မင်းမပြောပြပါတယ်အမင်းလည်းအဲ့လိုမျို